အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကဝင်းခတ်မိုးပါ We Media ရဲ့ပေါ့ပေါ့ရှာရှာအစီအစဉ်လေးကနေပြန်လဲပြောကြိုဆိုလိုက်ပါတယ်အာကျွန်တော်ရဲ့ fan တွေပေါ့ပေါ့ရှာရှာဘာတွေမေးထားလဲတော့မသိဘူးအဲ့တော့စလိုက်ရအောင် Dumas Duo ရဲ့ချက်သိမ်းမောင်းထောင်ကကစမဲစီစဉ်မှာကတ်ထုတ်နိုင်မှုနှစ်သက်ရာ Dumas Duo ဘူးကိုဝယ်ပြီးစံနှုန်းလက်ဆောင်ရအောင်လိုက်ပါစနုပ်ပွားကူပွန်နံပါတ်နဲ့ကိုရေးချက်လက်ကိုဒူဂရိုမြန်မာမက်ဆန်ညာတို့ပေးပို့ပြီးစုစုကီကားတဲ့နှစည်းပြင်အချားဆူရီများကိုအပတ်စဉ်ကန့်ထူလိုက်ပါဂျော်ကြီးအစင်ပြေလားဆိုတော့ကျွန်တော်ငိုကြီးရောနေကောင်းလားဆိုတော့ကျွန်တော်ကအဲ့တော့ဂျော်ကြီးလည်းစင်ပြေပါရဲ့ငိုကြီးလည်းစင်ပြေပါခင်ဗျာဗီဇာရှိလားဆိုတာဘယ်လိုပြောရလဲဒီဗီဇာရှိလားဆိုတာကောင်မလေးရှိရလားကောင်လေးရှိရလားဒါမှမဟုတ်ဘာရှိရလဲညာရှိရလဲစာပါကျွန်တော်ဗီဇာမရှိပါဘူးအာကျွန်တော်အသက်က20ပါဟုတ်တယ်20 21လား20ရကျွန်တော်ကိုလုံးကျော်20ပါခင်ဗျချောဟောနော်ကျွန်တော်ကတော့အဲကျွန်တော်ကြိုက်တာမိန်းကလေးဆိုတော့ကျွန်တော်အဲ့အဖြစ်ဘယ်လိုပေးရမလဲမသိဘူးခင်ဗျဟုတ်ကဲ့ဒါလဲစီးတာလဲစီးမဟုတ်လားမသိဘူးဟောချစ်တာမောင်လေးဆိုကျွန်တော်ကချစ်တယ်ပဲပြောအောင်တော့ချစ်ပါလေကောင်မလေးကိုပါခင်ဗျကောင်လေးကိုကြာ crush အနေနဲ့တော့ကျွန်တော်မထားဘူးပေါ့နော်အာဒါမဲ့ကျွန်တော်ကြိုက်တဲ့ idol တွေရောရှိပါတယ်ဥပမာ G-Dragon တော့ပါဘူးပေါ့ဟုတ်ကဲ့အာကျွန်တော်ရဲ့ပြပ idol ကတော့ G-Dragon နဲ့ Justin Bieber ပါခင်ဗျပြီးတွင်း idol ကကြာတော့ကျွန်တော်အခုလက်ရှိကျွန်တော် Xbox ရဲ့တခြင်းနဲ့အရင်ကြိုက်နေပါတယ်။သူ့ရဲ့ flow တွေလည်းကြိုက်ပါတယ်။ပြီးတော့ကျွန်တော် one point ကိုအရင်ကြိုက်ပါတယ်ခင်ဗျ။ကျွန်တော်ကရည်စားခဏယောက်ထားဘူးလဲဆိုတော့နည်းနည်းသာပါကျွန်တော်နှစ်ယောက်သုံးယောက်လောက်ပေါ့နော်။တေချာလည်းမရည်ကြီးလိုက်တော့နှစ်ယောက်သုံးယောက်အဲ့ clear တော့ကျွန်တော်နဲ့အခုချိန်ကျတော့ peace တော့မရသေးဘူးပေါ့နော်။ခတိုင်းတော့ဟောင်းနေသေးတော့ပါပဲဟုတ်ကဲ့အရင်တော့ရေနေတိုင်းတော့မချိုးရတော့မဟုတ်ဘူးပေါ့နော်ချိုးပါတယ်ဒါပေမဲ့တယံဇာတာကိုခြွေထားအနေနဲ့ရေကိုနေ့ရက်တစ်ခါတော့ချိုးဒါပေမဲ့ခုကြာကိုဗစ်ဖြစ်နေတဲ့အတွက်ကြောင့်တကွေတန်ရှင်းမှုတနေ့ကိုရေ၃ခါချိုးပါတယ်မပြင်းချင်ပါဘူးခင်ဗျဖြစ်မနေပြင်ရမယ်ဒုံးနဲ့ရိုက်ပြီးပြင်ရမယ်ဆိုရင်တော့ကျွန်တော်အရက်ရှည်ချင်ပါတယ်အရက်ကို6ပင်2လောက်ထိအောင်ဖြစ်ချင်ပါဘယ်လိုပြောရမလဲအချောဆုံးလို့ထင်ပြီးတော့မန်တက်နေရမှာဒါမှတငယ်ချင်းနဲ့တွေ့စားလို့ရှိရင်တော့အာငါအချောဆုံးအဲ့လိုလည်းမစားဘူးပေါ့ကျွန်တော်ယောက်ျားလေးတငယ်ချင်းနေဆိုလို့ရှိရင်မိန်းကလေးတငယ်ချင်းနေရမှာနည်းနည်းပါပါပေါ့အော်ငါချောရလားနည်းနည်းအဲ့လိုမျိုးသွားစားရပဲရှိရပါကိုယ့်နကိုချောရလို့ကလည်းမထင်ဘူးဒါမှကိုယ့်ရုပ်ကိုယ်ကိုကြည့်ရတော့ဘယ်လိုပြောမလဲစိတ်တိုင်းကြပါတယ်ဘာဖြစ်လာလဲကျွန်တော်မျက်စိမေးနေရလားအော်မေးလိုက်တာကျွန်တော်ရင်းနေတော့ဘာမွေးရပါခင်ဗျာဒီလိုပါပဲပေါ့နော်အကြောင်းအမျိုးနဲ့ကျွန်တော်ကိုစူပဲပေါ်မူတည်ရပေါ့ကျွန်တော်ကိုဒီတိုင်းအပြောနဲ့စူရင်တော့ကျွန်တော်လည်းအပြောသဘောနဲ့နှခိုင်းစူပြီးတော့နေနေရပေါ့တကယ်တမ်းအတီးစူရင်တော့ကျွန်တော်နှခိုင်းမစူတော့စူရင်ကျွန်တော်ဝိုက်ခံပါဆိုတော့ဟာမိုင်းမေကွန်ကကျွန်တော်တခါမှတော့အမေးမခံဘူးအကယ်ဒမီရရင်ဘယ်လောက်ထိဝမ်းသာမလဲဆိုတော့ကျွန်တော်တော်တော်ဝမ်းသာမှာပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ရုပ်ရှင်မင်းသားတယောက်အနေအတွက်အကယ်ဒမီကကျွန်တော်ရဲ့ဘန်းနိုင်လို့ပြောလို့ရတယ်လေဒီအကယ်ဒမီရသွားပြီဆိုလို့ရှိရင်ကျွန်တော်ရဲ့လူပညာလမ်းကြီးကဘန်းနိုင်ရောက်သွားပြီဆိုတဲ့သဘောပါပဲအဲ့တော့ကျွန်တော်လုံးနေတဲ့အလုံးမှာဒီကိစ္စအကြီးဆုံးဆိုတော့ကျွန်တော်အရင်ပြောမိပါပါအော်မေကောနေအာကျွန်တော်အကယ်ဘာမှမပါပါဘူးဆိုလို့ရှိရင်ကျွန်တော်အရင်ဆုံးကျွန်တော်နှီးစက်ရတယောက်ယောက်ရှိသွားတယ်ညာအကူညီပတ်တောင်းမယ်အာမင်္ဂလာပါကျွန်တော်ကိုကူညီပေးပါလားမကူညီပေးဘူးဆိုလဲထပ်ပြီးတော့အကူညီတောင်းအောင်ပါပေါ့နော်လူတွေကအဲ့လောက်ထိစဉ်းစားတရားမကင်းမဲ့ဘူးထင်တဲ့တော့ကျွန်တော်၃ယောက်မြောက်လောက်မှာတော့ကျွန်တော်ကိုကူညီမယ်လို့ထင်ပါတယ်ပေါ့အမပေါ့ပေါ့ရှာရှာမေးခွန်းလားကျွန်တော်မစင်ပြေပါဘူးခင်ဗျပြောရဲအမဟောအကူရောနေကောင်းပါရဲ့နော်ဘယ်လိုပြောမလဲနေကောင်းပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ထဲကျတယ်ပဲကျွန်တော်ရဲ့အိမ်ကတော့အဲ့လိုမနေရည်စားမထားရဘူး။နင်းဒီလိုကောင်မလေးပဲယူရမယ်ဆိုပြီးတော့တမတ်ချက်တော့မရှိဘူးတော့။ဒါပေမဲ့ကျွန်တော်ရဲ့တမတ်ချက်ကဘယ်လိုလဲဆိုတော့ဘယ်လိုပြောရမလဲ။ကျွန်တော်ကိုနိုင်ကွာဗျာ။ဒီကျွန်တော်ကနည်းနည်းတော့ရှေးခေတ်ဆန္ဒလားတော့မသိဘူး။အပြောကတော့ထားလိုက်ဗျာ။အတီးတွဲမယ်ဆိုလို့ရှိရင်ကျွန်တော်ကိုနိုင်ကွာ ready မဖြစ်မသေးမချင်းကျွန်တော်မထားဘူး။ဟုတ်ပါဗျာ။ကျွန်တော်ကကားရှိမယ်အိမ်ပိုင်ရှိမယ်ဘိုင်းကောင်ထဲမှာလည်းပတ်စံအလုံးလောက်ရှိပြီဆိုလို့ရှင်အာဒါရည်စားထားဖို့အတွက်ကျွန်တော်အချိန်ရပြီပေါ့နော်ဒီရွယ်နဲ့ရည်စားထားလို့ရှင်ဘာလို့မှလဲကျွန်တော်ယူပြင်းမှလည်းမဟုတ်ဘူးဒ
ါတော့စားမယ်ဒါတော့စားမယ်ဆိုတပတ်နှစ်ပတ်လောက်ကရရတယ်တလားနှစ်လားဆိုရင်မွဲပြီလေမွဲပြီဆိုလို့ရှိရင်အကြီးစားကိုလည်းမျက်နှာပူရတယ်တို့လည်းအားနာတယ်အဲ့တော့ကျွန်တော်ကိုနိုင်က ready ဖြစ်တော့မှကျွန်တော်ကြီးစားထားပါပါဟုတ်ကဲ့Dumas Dugo ရဲ့ချက်သိမ်းမောင်းထောင်ကကစမဲစီစဉ်မှာကတ်ထုတ်နိုင်မှုနှစ်သက်ရ Dumas Dugo ဘူးကိုဝယ်ပြီးစံနှုန်းလက်ဆောင်ရောက်လိုက်ပါစံနှုန်းပေါ်ကူပွန်နံပါတ်နဲ့ကိုရေးချက်လက်ကို Dugo မြန်မာမက်ဆန်ညာတို့ပေးပို့ပြီး Suzuki ကားအသစ်နှစ်စီးပြင်အခြားစုရင်းများကိုအပတ်စဉ်ကတ်ထုတ်လိုက်ပါကျွန်တော်ဖန်နေပေးတဲ့ nickname ကကျော်ကြီးရှိရယ်မိုးကြီးရှိရယ်အာဘီလီယံရှိရယ်ဝင်းရှိရယ်ဘီလီယံကကျွန်တော်ရဲ့အိမ်ကဘီလီယံနဲပေါ့ဘီလီယံနဲဆိုတာကျွန်တော်ရဲ့ fandom name လေးပေါ့ပြီးတော့ကျွန်တော်ဝင်းဆိုပြီးတော့ခေါ်ကြတယ်နောက်ဆုံးတစ်ခုကတော့ကျော်ကြီးမိုးကြီးတော့ပုံစံအမျိုးမျိုးခေါ်နေကြချိန်ပါရောကျွန်တော်ဖန်နေကျွန်တော်ချစ်စနိုးနဲ့ခေါ်လာကျွန်တော်ဘဲကျွန်တော်ခေါ်လာချစ်စနိုးနဲ့ခေါ်ပါအဲ့တော့billionaire ရှိရယ် wing ရှိရယ် joy ရှိရယ် moy ရှိရယ် chain ပါရှိရယ်ဟုတ်ကဲ့အမူအရာနဲ့ပြရပါဘာကျွန်တော်ကဘယ်လိုပြောမလဲအကယ်၍ရိုက်ဖြစ်မယ်ဆိုရင်ပေါ့နော်ကျွန်တော်ဘယ်လိုမျိုး character လေးလိုချင်လဲဆိုတော့ကျွန်တော်က straight ဗျာကျွန်တော်ကဘယ်လိုပြောမလဲ muscle တွေနဲ့ဥမာနည်းနည်းမျက်စိရမှာပုံဖော်လိုက်မယ်ဆိုလို့ရှိရင်ကျွန်တော် basketball ကစားရကောင်းလေးပေါ့အဲ့မှာတခြားကောင်းလေးကကျွန်တော်ကိုလာကြိုက်တာပေါ့အစားပိုင်းကကျွန်တော်ကညင်းပြီးတော့နောက်ပိုင်းကျတော့ဘယ်လို relationship ဖြစ်သွားမယ်မသိဘူးပေါ့နော်ဒါကတော့ director တို့ script writer ဘယ်လိုမျိုးရေးမယ်ဆိုဒါပေမဲ့ရိုက်ရမယ်ဆိုရင်တော့ကျွန်တော်အဲ့လိုမျိုးလေးရိုက်ချင်ပါတယ်ဟုတ်ကဲ့အာအဲ့မိကောင်ကကျွန်တော်ကြိုက်တယ်ကျွန်တော်တတူထိုးရရင်တော့ကျွန်တော်ဒီလက်ဒီကနေဒီကိုအပြည့်ထိုးမယ်ပြီးဒီကနေဒီကိုအပြည့်ထိုးမယ်ဘာပုံနေထိုးခြင်းလဲဆိုတော့ကျွန်တော်မှာအမတ်တရားဖြစ်နေမဲ့အရာပေါ့နော်ဥမာအကယ်ဒမီကျွန်တော်ရွှေဂျုံနဲ့စားတက်လာတဲ့အတွက်ကြောင့်ကျွန်တော်အကယ်ဒမီပုံလေးကျွန်တော်ထိုးခြင်းကျွန်တော်ရလို့တော့မဟုတ်ရရင်လည်းပူကောင်းတာပေါ့ဗျာအဲ့လိုမျိုးပေါ့အဲ့လိုအမတ်တရားဖြစ်နေမဲ့အရာတွေကျွန်တော်ထိုးခြင်းတာပါဒီတိုင်းပုံနေတော့ကျွန်တော်မထိုးခြင်းပါဘူးဝင်ခမိုးလို့ပြောရတယ်ကျွန်တော်ကိုဘယ်ချက်ကိုသတိထားမိလဲဆိုတော့ချို့ပြုံးချွချို့ရဲ့ညီအနေနဲ့သတိထားမိမယ်လို့ကျွန်တော်ထင်ပါတယ်ပြီးလို့ရှိရင်ရွှေဂျိုတယောက်အနေနဲ့သတိထားမိမယ်လို့ကျွန်တော်ထင်ပါတယ်ပြီးတော့လိုင်းအောက်ဖက်မိုင်ဝင်းမှာပါတဲ့လူတယောက်အနေနဲ့သတိထားမိမယ်လို့ထင်ပါတယ်ခန္ဓာကိုယ်ရကြည့်မယ်ဆိုလို့ရှိရင်တော့เนาะမျက်စိကယောဂါလားမွေးရပါလားမသိရဲ့မျက်စိမင်းနေကောင်းလေးလို့ထင်ပါပေါ့ဗျာကျွန်တော်ကချွတ်ချွတ်နဲ့အမတ်တရားရဲ့အများကြီးပါပဲအမတ်တရားများလို့အမတ်တရားလောင်းကျွန်တော်ပြောလို့မရပါဘူးဘာဖြစ်လို့လဲဆိုတော့ချွတ်ချွတ်နဲ့ daily lifestyle ပဲလေကျွန်တော်မနက်မိုးလေးနာနဲ့ချွတ်ချွတ်တွေ့ရယ်ချွတ်ချွတ်နှုတ်ဆက်တယ် breakfast to do စားရယ်ဆိုတော့အမတ်တရားရဲ့အများကြီးပါပဲမမရရဖြစ်တဲ့အရာဆိုလို့ရှိရင်အော်ဒါကတော့ကျွန်တော်အမြဲပြောနေကြပါချွတ်ချွတ်လည်းအမြဲပြောချွချွနဲ့ကျွန်တော်เนี่ยငငယ်တုန်းကအရန်တငယ်ချင်းလိုပဲဆက်ဆံတာဗျာချွချွကလည်းကျွန်တော်တို့အလောက်ထိမစူတခါချွချွကကျွန်တော်တို့အရန်နာကြီးလို့ဆိုပြီးတော့ဟဲ့နင်တို့နင်နေကြစမ်းဆိုပြီးလမ်းဟောက်လိုက်တာဗျာစူရဲဆိုတဲ့ဘောလုံးလိုက်တဲ့အချိန်မှာကျွန်တော်ကအဲ့တော့သုံးနေလားလင်းနေလားစကားပြောတဲ့အရွယ်လေးပေါ့အဲ့ချွချွကျွန်တော်ပြန်လဲကြည့်တော့အမေ तू ကမြာနင်နေကြစမ်းတဲ့ဘောလုံးဆိုကျွန်တော်ကငငယ်လေးတည်းကဗျာချွချွကျွန်တော်တို့လည်းထားမမစူဘူးပြီးတငယ်ချင်းလိုပဲပေါင်းတော့ချွချွကစူလိုက်တော့ကျွန်တော်တို့ကဟာတာရေးဖြစ်ပြပါဘောနော်အဲ့ငငယ်လေးတည်းကကျွန်တော်ကအဲ့လိုမျိုး relationship ရှိတဲ့အတွက်ကြောင့်ဒီ relationship ကကျွန်တော်တို့ညီအစ်မတရားပါဟုတ်ကဲ့အဖွားပဲရွေးပါပေါ့ကျွန်တော်ကောင်မလေးကိုကျွန်တော်မရွေးပါဘူးဘာဖြစ်လို့လဲဆိုတော့ကောင်မလေးတွေကအများကြီးပဲဟိုကျွန်တော်ရှိမှရှိရမှာမဟုတ်ဘူးကွာကဘာမှမကောင်မလေးတွေကအများကြီးပဲအဖေအမေကို့အမျိုးတွေဆိုတာဒီလူတွေပဲရှိရကျွန်တော်ရှိမှကောင်မလေးမပြောင်းတော့ဟုတ်ကဲ့အဲ့တော့ကျွန်တော်မိသားစုပဲရွေးပါပါဟုတ်ကဲ့2021မှာကျွန်တော်အဖြစ်ချက်ဆုံးကတော့ကျွန်တော်ဒီ COVID vaccine ကိုအမြန်ဆုံးတွေ့စေချင်ပါတယ်ဒီ COVID ဆေးကိုဒီ COVID ဆိုတဲ့အရာကြီးဒီကဘာဘဝပျောက်သွားစေချင်တယ်ဒါကတော့ကျွန်တော်ရဲ့ပထမဆုံးပဲကျွန်တော်ရုပ်ရှင်ရုံတင်ချင်တာတို့ဗိုင်းရာတို့ကဒါရဒုတိယဥစ္စာကျွန်တော်ရဲ့ပထမဆုံးကဒီကဘာမြေပေါ်မှာရှိတဲ့လူတွေအားလုံးကြည့်ကြမှမှလည်းဒီ COVID ကြီးကိုတိုက်ထုတ်နိုင်ပါသေးလို့2021ရဲ့ပထမဆုံးဖြစ်ချက်ကိုရအားပါကျော်တည်ခင်မင်းသူဒီလိုခေါ်ရဲ့ကျမနာမည်မချူဘိုက်စကောမင်းသမီးမချူတချင်းတွေဆိုရဲမချူမချူအဲ့ဒါကြည့်ကျွန်တော်အရင်ကြိုက်ပါဘာဖြစ်လို့လဲဆိုတော့သူကတချင်းတွေထဲမှာချူချူကသူ့ကြောင့်သူတချင်းလုပ်ပြီးဆိုတာခင်ဗျာသူဘယ်လောက်ထိချစ်ဖို့ကောင်းလဲတို့သူ့ကိုလိုရဘယ်လောက်ထိဘယ်လိုချစ်ကြလဲဆိုတော့တချင်းဆိုလို့ရဆိုတော့ကျွန်တော်တို့ကတော့လုံးဝ amazing ပဲပေါ့နော်သူပြားရည်ဆိုလို့ရှိရင်ဗျာကိုကြိုက်တဲ့ကောင်မလေးကြောင့်ဆိုတယ်ကိုဖေမေးကြောင့်ဆိုတယ်မဟုတ်သူတချင်းကိုသူဆိုလိုက်တယ်ဆိုတော့အဲ့ဒါကျွန်တော်တို့ကတော့ရန်သဘောကြသေးပါတယ်ဟုတ်ကဲ့ကဲအဆောလို့ရှင်ကျွန်တော်ကိုပေါက်ပေါက်ရှာရှာရည်နဲ့မေးတယ်ဖဲလဲဖဲတယ်အဲကြီးရှိပဲပြည်သက်တွေအားလုံးကျင်းနဲ့အားရမယ်လို့ထင်ပါတယ်နောက်တစ်ပတ်တွေမှာလဲ We Media season နဲ့ပေါက်ပေါက်ရှာရှာ season မှာဘယ်အမှုပညာရှင်တွေဘယ်ဆိုတော်တွေဘယ်သူတွေပါသွားမလဲဆိုတော့စောင့်မျှော်ကြည့်ရှုပေးပါဦးအားလုံးပဲ bye bye